န်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝန်ချန်နယ်ကနေပြီးတော့ပတ်စဉ်ယူရိုမင်္ဂလာဟောသံအနေနဲ့လာစဉ်ရတဲ့အရာတွေကိုထုတ်လွှင့်ပေးရရှိပါတယ်ကျွန်တော်တို့ဗမင်းသင်္ခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်မေလ31ရက်ကနေပြီးတော့ဇွန်လ6ရက်နေ့ထိကြာရွေးသားလူမျိုးများအတွက်ကြာရွေးနေမွေးဖွားသူများအတွက်တပတ်တာယူရိုမင်္ဂလာဟောသံကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်တွင်မှာတော့ကြာရွေးနေမွေးဖွားသူတွေဟာကျွန်တော်တို့အလုပ်ပြောင်းရတာမျိုးအိမ်ပြောင်းရတာမျိုးအလုပ်အိမ်နေရာတွေကျွန်တော်ရွှေ့ရပြောင်းရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ကျွန်တော်ကြာရွေးနေမွေးဖွားသူတွေတက်ကန်ဇာတာအကောင်းဘက်မှာအလေးတန်နေတဲ့ရက်တွေဖြစ်ပါတယ်ထူးခြားတဲ့အဆောင်ပစ္စည်းတွေထူးခြားတဲ့အဆောင်ပစ္စည်းအဆောင်လိုဟာမျိုးကျွန်တော်လက်ဖွဲ့ပစ္စည်းလိုဟာမျိုးပေါ့နော်ရှေးဟောင်းပစ္စည်းလိုဟာမျိုးအဲ့လိုမျိုးတွေကျွန်တော်ရတဲ့တဲ့ရက်တွေဖြစ်တယ်အဲ့ဒီမျိုးကကျွန်တော်ရတနာပစ္စည်းတွေဝင်တာမျိုးရွှေဝင်တာမျိုးရွှေနဲ့ပတ်သက်တဲ့ကိစ္စတွေအဖိုးတန်ရတနာပစ္စည်းတွေဝင်တာရတာမျိုးတွေဝယ်ပစ်တာမျိုးတွေလည်းဖြစ်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ရက်ဝေးရနေပြီးတော့ကျွန်တော်ဧည့်သည်တွေရောက်လာတတ်တယ်ကိုယ်ရက်ဝေးရနေပြီးတော့ကိုယ်မိတ်ဆွေပေါင်းသင်းမဲ့ဖြစ်ဖြစ်ကိုယ်ဆရာသမားမိဘဖြစ်ရက်ဝေးရဧည့်သည်တွေရောက်လာတတ်တဲ့ရက်တွေဖြစ်တယ်မိတ်ဆွေရင်းနေတဲ့ရွေးရဧည့်သည်တွေရောက်လာပြီးတော့ကို့အနီးနားအပဝန်းကျင်ကမိတ်ဆွေရင်းနေနေကြတော့ကျွန်တော်တို့အဆင်မပြေလမ်းခွဲရတဲ့ရက်တွေတော့ဖြစ်တယ်။အဲ့တော့ဒီလိုရမျိုးတွေမှာတော့အမျိုးသားတွေဖို့ဆိုရင်တော့ဘာသတိထားရလဲဆိုတော့မိမတယောက်ကကို့ကိုဒုက္ခပေးတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ရည်မှန်းထားတဲ့ခီးတွေကိုသွားရလိမ့်မယ်ဒီလိုရမျိုးမှာအကျိုးထူးတဲ့ခီးတွေကိုသွားရလိမ့်မယ်ရက်တွေဖြစ်တယ်။အဲ့ဒီလိုပဲလုပ်ငန်းအသစ်တွေစတင်လုပ်ကိုင်တာမျိုးရင်းနှီးမြှုပ်နှံတာမျိုးစမယ်ပြုမယ်ပြောမယ်ဆိုမယ်ဆုံးဖြတ်မယ်ဆိုရင်ကျွန်တော်တို့လုပ်တင်တဲ့ရက်တွေဖြစ်တယ်။လုပ်မယ်ဆိုလဲကျွန်တော်တို့အောင်မြင်အဆင်ပြေမဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာကြာရွေးနေမွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့အလှကုန်ပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေအလှဘပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေဝတ်တူဝါတို့ရွှေတို့ရေတို့လေတို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေရေတွင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေယန္တနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေလဖေးဆိုင်တို့လဖက်ဆူတို့လဖက်ချောက်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေတစ်တန်တူတန်းနဲ့ပတ်သက်တဲ့ကိစ္စတွေအသီးနှံနဲ့ပတ်သက်တဲ့ကိစ္စတွေခီးတော်ပြီးလောက်ရမယ့်ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့ထူးထူးခြားခြားအောင်မြင်ဆင်ပြေတဲ့ရက်တွေဖြစ်ပါတယ်အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်ဆင်ပြေပြီးဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့မြေနဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တဲ့ကိစ္စတွေဖုန်းနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဥပဒေလိုအုပ်ချုပ်ရေးလိုနဲ့ပတ်သက်တဲ့ကိစ္စတွေအိမ်ဆောက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေအုပ်တို့အင်းတို့အေးတို့အချွေတို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ဆိုရင်တော့ကျွန်တော်တို့တတိထားပြီးလုပ်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာကြာရပြင်းနေမှုဖောက်သူတွေဟာရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တကူးကူရောင်းနေလို့ဆိုရင်ဒီပစ္စည်းတွေကျွန်တော်တို့ဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်ပန်းဟိုးတိုးနဲ့ဘာပန်းဟိုးဖြစ်ဖြစ်ကြီးဟိုးပဲဖြစ်ဖြစ်မြေဟိုးပဲဖြစ်ဖြစ်ပန်းဟိုးတိုးနဲ့ကိုရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခေါက်ပောက်ဝေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့အိမ်တော်ရှင်တွေဖို့အိမ်တော်ရင်းနဲ့ပတ်သက်ရင်ကျွန်တော်တို့အရှုပ်ရှင်ပြဿနာတွေတတ်တတ်ပြီးချစ်သူကြီးစားတွေဖို့ဝမ်းသာစရာတင်းကောင်းတွေကြားရမယ်ကြုံရမယ်ပျော်ရှင်ရမယ်ရက်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရင်နဲ့ပတ်သက်ရင်ကျွန်တော်ဘာတွေတော့တတိထားလဲဆိုတော့ဥကောင်းနဲ့ပတ်သက်တာအရိုးကျောင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေတော့တတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရက်မျိုးတွေမှာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့4633ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်။အဲ့တော့ကြာရပြင်းနေမွေးဖွားသူများအတွက်ဒီလိုရက်မျိုးတွေမှာထူးထူးခြားခြားကိစ္စတွေအောင်မြင်အဆင်ပြေခြင်းတို့လှူကျင်တန်းကျင်လို့ဆိုရင်ကျွန်တော်တို့အိမ်ဖျားမှာပဲမျက်စောပြားချင်းကိုရိုမြကြီးကိုလက်ဖေးတစ်ခွက်လေးနှုတ်နဲ့ကတ်လုပ်ပြီးဆူတောင်းလိုက်မယ်ဆိုရင်ကိုယ့်ရဲ့ထူးထူးခြားခြားကိစ္စတွေအောင်မြင်အဆင်ပြေပြီးမြောက်သွားမယ့်ရက်တွေဖြစ်ပါတယ်။ကြာရွေးနေမွေးဖွားသူများအားလုံးစမ်းမချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။